မင်္ဂလာပါဒီခေါက်လေးဒါကျွန်တော်ဗီဒီယိုလေးတစ်ခုပေါ့เนาะအားတက်ရှာဗီဒီယိုလေးပေါ့ဒါကတော့ဒါအားလုံးလည်းတိထားတဲ့ဟာပါအဲ့ဗီဒီယိုလေးကဒါကြောင့်မြိုင်မြို့နယ်မှာဒီအချမ်းဖတ်စစ်တပ်ရဲ့စစ်ကြောင်းကိုပေါ့เนาะဂျာပြတ်တိုက်ခိုက်ပြီးရဲ့အချိန်မှာအဲကျွန်တော်ပေါ်တိုလိုင်းပူပေါင်းတပ်ဖွဲ့တွေပေါ့เนาะဂျာပြတ်တိုက်ခိုက်ပြီးရဲ့အချိန်မှာအဲ့ထဲကဒီစစ်တုံးမှ2ယောက်လည်းပါတယ်ပေါ့เนาะပါတယ်ပြီးရင်အဲကျွန်တော်ဒါပြည်သူတွေကဒီကျွန်တော်တိုလိုင်းတပ်ဖွဲ့တွေကိုလုံးဝတောင်းတောင်းပြပြနဲ့ကြိုးဆိုတာပေါ့เนาะကြိုးဆိုတာအဲကြိုးဆိုတဲ့အချိန်မှာအဲ့ခုနရောပြော်လေး2ယောက်ပေါ့เนาะရောပြော်2ယောက်ကြောင်းလည်းကျွန်တော်ပြောခြင်းလို့ပေါ့เนาะအဲ့ဗီဒီယိုကအားလုံးလည်းကြည့်ပြီးဖြစ်လိမ့်မှာပေါ့เนาะဒါပေမဲ့အဲ့ထဲမှာတကယ်ကျွန်တော်တို့ဟိုကျွန်တော်သတိထားလိုက်မိတဲ့ဟာလေးတွေပေါ့เนาะအဲ့ဒါလေးကြီးလည်းကျွန်တော်ပြောပြခြင်းတော့ပေါ့เนาะဘယ်တက်ကတော့ကပ္ပစ30ဟုတ်ပြီဟုတ်ပြီရောပေါ့မင်းနာမည်ဟမ်ဒါကိုပိုင်နာမည်30ဟမ်ဘယ်တက်ကကပ္ပစ30ဟုတ်ရဲ့အခုမင်းတို့မတို့ရဲဘော်တွေကဖမ်းမိလာတဲ့အချိန်မှာလူသားဆန်စွာမင်းတို့မထားဘူးလားထားပါရဲ့ဗျဟာနော်အခုမြင်တွေ့နေတဲ့ပြည်သူတွေမင်းတို့သိတယ်နော်ဒီမှာဟုတ်လားတော့ပြည်သူတွေကငါတို့ကလားအတင်းအကျပ်လားကြိုးတဲ့ပါလို့ခိုင်းတာရှိတယ်မင်းတို့ကြားလားအပြည်သူတွေကသူတို့ရဲ့သဘောဆန္ဒနဲ့သူတို့လားပြီးကြိုးနေကြတာမင်းတို့ကိုယ်တိုင်မြင်တယ်ဟုတ်လားသိလားဒါဆိုလို့ရှိရင်ပြည်သူတွေကပြည်သူ့ကိုထောက်ခံလားစစ်တပ်ကိုထောက်ခံလားဒါမင်းတို့ကိုယ်တိုင်သိနေဟုတ်တယ်နော်အဲ့တော့မင်းတို့အခုအကုန်လုံးကစစ်တပ်ထဲကနေပြီးတော့မင်းတို့ကိုဝါရမိုင်းတိုက်နေတာဟုတ်လားတမတော်ကိုပဲပြည်သူကချစ်တဲ့ပုံစံမျိုးပြောနေတာဟုတ်သေးလားအခုမင်းတွေ့နေရတဲ့မြင်ကွင်းတွေကိုမင်းကြည့်လိုက်မင်းကြည့်လိုက်လေဘယ်လိုမြင်တော့အခုပြည်သူတွေကပြည်သူတွေကိုလောက်ချစ်တယ်ဆိုတာမင်းမြင်ပြီလားအဲ့တော့မင်းတို့ကအကုန်လုံးကထင်ခဲ့တဲ့အတို့ပြည်သူတွေကအကြမ်းဖက်ပါတယ်ဆိုပြီးတော့မင်းတို့စစ်ကောင်စီကဆွဆွဲနေတာတွေရောဟုတ်သေးလားဟုတ်ပါဘူးကြည့်လိုက်လေကြည့်ပြည်သူတွေကိုကြည့်လိုက်ကြည့်တာပြည်သူတွေငါတို့ကအတင်းကျပ်ဟုတ်လားလာကျူလဲပါလို့ခိုင်းတာမဟုတ်သူတို့အလိုက်တီးစွာနဲ့ဟုတ်လားငါတို့ရှေ့တန်းပြန်လာပဲဆိုတော့အကြောင်းသိတာနဲ့ဟုတ်လားကြိုးစုံမဲ့ပြည်သူတွေအများကြီးပဲဟုတ်လားအဲကမြင်လားမင်းကြည့်သူတို့ရဲဘော်တွေကြည့်တတ်ဒီမှာအကုန်လုံးလောကနော်ဒါသူပြောသွားလဲမိုက်တယ်မိုက်တယ်ဆိုတော့မင်းစားတယ်ဗျာအဖွဲတွေကအညာသားကြီးတအားစားစစ်တုံးမဲ့နှစ်ယောက်ကိုအောင်ဝဲခံတဲ့စစ်ကြောင်းထဲမှာထည့်ပြီးတော့လုံးဝအကျိုးခံတာပေါ့နော်အဲ့ဒါကြီးကတော်တော်မိုက်တခါမှကျွန်တော်မသိဘူးမမြင်ဘူးပေါ့နော်ပြီးရင်ဒါတကယ်ဟုတ်တယ်ခုနကဒါကျွန်တော်တက်ဖွဲ့ဝင်ပြောသွားတဲ့အတိုင်းတကယ်အမှန်ပဲပေါ့နော်ဒီပြည်သူတွေကိုလာကြိုပါဆိုပြီးတော့ပြောထားတဲ့ပုံစံမျိုးလုံးဝမတွေ့ရအောင်လုံးဝပြည်သူတွေကြိုတဲ့ပုံစံကိုကြည့်လိုက်ဗျာသူကဟိုဘယ်လိုပြောစိတ်တို့လက်ရကိုယ့်ရဲ့သဘောဆန္ဒရပေါ့နော်ဒီ PDF တွေကိုချစ်လွန်းလို့မတွေ့လိုက်ရမှာဆိုလို့မကြိုလိုက်ရမှာဆိုလို့ဆိုတော့ပုံစံမျိုးနဲ့အတင်းတိုးဝဲပြီးတော့ကြိုကြတဲ့ဟာမျိုးပဲတွေ့ရတယ်ဗောနော်ပြီးရင်ဒါလုံးဝကြည့်လိုက်လူအုပ်ကြီးဆိုနှဲတာမဟုတ်တိုးလို့တော့မပေါ့ဘူးကျွန်တော်အဖွဲ့တွေကလမ်းလျှောက်တော့ပြပြချင်းပဲလျှောက်လို့ရတဲ့အနေထားဗောနော်အဲပြီးရင်ဒါခုနကသူပြောသွားတဲ့ဟာတွေတည်းမှာဆိုရင်ဒါသူမေးလိုက်တဲ့အချိန်မှာကပ္ပစဘယ်တက်ကလဲဆိုကပ္ပစလို့កောင်မျိုးတွေအခုစစ်ဝင်တိုက်နေရပြီဗောနော်အဲ့ဒါစစ်တပ်ဘက်ကកောင်တွေပြောချင်တာကပ္ပစဆိုတာဘယ်လိုနေရာမျိုးမှာနေရလဲဆိုတာမင်းတို့လည်းသိကြတာဗောနော်အဲ့တော့ကပ္ပစကកောင်တွေတောင်မှအခုလို့တနက်ကင်ပြီးတော့ဒါစစ်ကြောင်းထွက်နေရပြီဆိုရင်တော့ဒါတခြားတရင်တပ်ဖွဲ့တွေဗောနော်လယုံတပ်ဖွဲ့တွေအေးစစ်နေရတဲ့နေရာဌာနကកောင်တွေလည်းမကြခင်ဒီလိုမျိုးတွေပဲကြုံရတော့မှာအခုတော့ကြုံနေကြရပြီဗောနော်အဲပြီးတော့ဒါကြောင့်ဒီတပ်ဖွဲ့ဝင်ပြောတဲ့ဟာဆိုမိုက်တယ်ဟိုမင်းတို့စစ်တပ်ထဲမှာမင်းတို့ကိုဝါရမိုင်းတိုက်ထားတဲ့ဟာနဲ့အခုအပြင်မှာမြင်ရတဲ့လက်တွေ့ဟာနဲ့တူသေးလားပေါ့နော်။ငါတို့ PDF ကို PP သူကဘယ်တော့တောင်ချစ်လဲဆိုတာမင်းမြင်ပြီလားပေါ့နော်။အဲအဲ့လိုပုံစံမျိုးပြောသွားအရင်အားရဖို့ကောင်းတယ်ဗျာ။ဘယ်စစ်တကနှကောင်မှာအမပြည်သူတက်တော့ PDF တခြင်းနဲ့ကြိုခံနေရတာ။ဟုတ်တော့ဒါဒီတန်းမှာဆိုတော့လုံးဝကလေးလူကြီးအရွယ်ဆုံးအကုန်ပါတာလုံးဝဖိုးဖိုးဖွားဖွားတွေအားစအကုန်ပါတာပေါ့နော်ဘလောက်တောင်မှဒါချစ်ဖို့ကောင်းတယ်ကြည်ညိုကြပါလားကြောင်းတဲ့နှစ်ယောက်ကမြင်တွေ့နေရတဲ့နှစ်ယောက်ကဆိုရင်ကျွန်တော်တို့စစ်ကြောင်းမှာဖမ်းမိထားတဲ့စစ်ကွင်းနှစ်ကောင်ပဲဖြစ်ပါတယ်ဗျာကျွန်တော်တို့ MPR ကနေပြီးတော့ပြည်သူတွေဟာကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်တွေကိုဘလောက်ချစ်တယ်လောက်ယုံကြည်တယ်မလို့လောက်နားထောင်တယ်ဆိုတော့ကျွန်တော်တို့ဒီလေးအဲသူတို့ကိုယ်တိုင်ရင်းတွေ့နေရဖြစ်တယ်အမမကျွန်တော်ပြောပြဒါလာသူကတော့ဗျာတိအောင်လို့ပြောပြတာပေါ့နော်ကျွန်တော်ကြတော့ခံရခဲ့ကြည့်ဗျာဒီမှာကျွန်တော်တက်ဖွဲ့ရင်နဲ့အတူတူသူတို့ကပဲအမလုံးဝတိုက်ပွဲကနေပြန်လာလို့အောင်ပွဲခံပြီးပြန်လာလို့ဖြစ်နေရပေါ့နော်သူပြောတော့ရှင်းတယ်ဒီမှာဒီခုမြင်တွေ့နေရတဲ့နှစ်ယောက်ကပေါ့နော်ဒါကျွန်တော်စစ်ကြောင်းကနေဖမ်းမိတာစစ်ကွေးနှစ်ကောင်ဖြစ်ပါတယ်အဲ့လိုပုံစံကြီးကြာဟိုဒါပေမဲ့ तू ကအဲ့စစ်ကြောင်းကြားထဲမှာ
ဒါဒါတမင်ထက်ခေါ်သွားတယ်ဗောနော်ဘာဖြစ်လို့လဲဆိုတော့ဒီလိုမျိုး PDF တွေဟိုတော်လံပြည်သူတွေကဘလောက်တောင်ချစ်ခင်ကြသလဲဘလို့တောင်ဒါကြိုးစိုးကြသလဲဆိုတဲ့ဟာကိုသိအောင်လို့ဆိုပြီးခေါ်သွားတာအဲ့ဒါပေမဲ့စစ်ကြောင်းကြားထဲမှာခေါ်သွားတော့ပြည်သူတွေကပါသူတို့ပန်းနေပြီးတာဗောနော်တပြေးပန်းနေပြီးတယ်အမေဒီကောင်ကြီးကရုတ်တည်နေသူတို့ကပါခေါင်းတွေမှာညှိနေတယ်ကျွန်တော်ပြောရှင်းအကောင်လည်းဖြစ်ပါတယ်ဗျာသူတို့ကိုယ်တိုင်သိအောင်ကျွန်တော်တို့ MPR ကနေပြီးတော့เออได้แล้วตัวกองนี้เราญิ่งได้ดินี่กองบลูกองนูวิซูรีอ่ะแล้วไม่ติดหรอกมันป้านนี่มาไปดิกองเนี่ยแล้วอยู่ดิเปียติเกเอ้ยติละติละเอ้ลงมาดิกองนี่กว่าติเกติเกย้อเปาะย้อเปาะ2กองวะเนาะだแม้ติโลย้ายเปียกองเนี่ยงาติละติละตัวตรุသူတို့ဟိုဟာဖြစ်ပြီးတော့ပန်းနေတောင်ပေးနေလုံးဝကြာလူပင်လေမြင်တဲ့အတိုင်းမဟုတ်မှကလေးဆိုရင်အိုးမှခြံစည်းတွေဘွားနေတက်ကြည့်နေတာတိုင်းတိုင်းဘွားနေတက်ကြည့်နေတာအာတိုးလို့တော့မပေါ့ဘူးလုံးဝဒါခန္ဓာအဆုံကျွဲဆုံ size ဆုံအကုန်ပါတယ်ဟိုကလေးပစ္စည်းတသေးလေးကနေပြီးတော့လုံးဝခါကုန်းကုန်းဖိုးဖိုးဖွားဖွားရဲ့အထိပါအကုန်ပါတယ်အဲ့လိုမျိုးကြိုတာအာအားရစရာကြီးဟိုမှာအလန်တော်လေးနဲ့တချင်းနေနဲ့အကအခုံနေနဲ့အစိုးအတီးနေနဲ့အကုန်အဲ့လိုကြိုတာပေါ့နော်ဟဲဒီမှာဒီမှာအကအခုံပြီးတော့အဲ့လိုကိုကြိုတာပြည်ကြည့်ဟုတ်ရဲ့အတင်းလာကြိုးလို့ပြောရင်ဒီလိုပုံစံမျိုးနဲ့ကြိုမှလားကျွန်တော်ပြောတော့မလားဒါတကယ်ကိုစိတ်ထဲမှာကိုယ့်ရဲ့ဒါတက်ဖွဲ့တွေကိုတကယ်ချစ်လွန်းလို့ပြောနောက်ကနေတကောက်ခေါက်လိုက်ပြီးတော့တက်ခုတ်တီးပြီးတော့အားပေးတာပြောกว่านี่กองนี่กว่ายุบหย่อนเลยเนี่ยบาร์นี่บีดีขึ้นน่ะเนาะအဲ့တော့ရှေ့ပြန်တော့မင်းတို့အပြင်ရောက်လာတဲ့ခါမှာမင်းတို့ပြင်တွေ့နေတဲ့အချိန်ပဲနော်မင်းတို့ကလက်တို့သေးတာမဖြေတတ်ဘူးတွေ့လားစကားတော့မပြောရဲဘူးကာလာတဲ့အခုအပြင်ထွက်လာတဲ့အချိန်မှာမင်းတို့သိခဲ့တာလေးနဲ့အပြင်ရောက်တဲ့အချိန်မှာဘယ်လိုသွားတာလဲဒီစရီရဲ့အချက်ကိုမြင်နေရတော့အားကြတယ်ဘယ်လိုတခြားစီဖြစ်တာလဲဘယ်လိုတခြားစီဖြစ်တာလဲမင်းတို့မှာနာနာရတဲ့စိတ်ကြီးမရှိဘူးလားဘယ်လိုဖြစ်ဘယ်လိုမြင်ရတော့မလိုဘူးလားတကယ်ကိုပီတီဖြစ်တယ်ပီတီဖြစ်တယ်ဆိုတာဘယ်လိုဖြစ်တာပီတူတွေကငါတို့ပီတီအတွေကိုဘယ်လောက်ကြိုးစိုးလဲမင်းတို့တစ်ချိန်လုံးကစစ်တပ်ထဲမှာနေခဲ့ရတယ်မင်းတို့နောင်တမရဘူးလားမရဘူးလားအဲအဲ့တော့ရှင်းပြသမှာမင်းတို့အပြင်ရောက်လာတဲ့ခါမှာဘယ်လိုနေဘယ်လိုခံစားနော်ဒါပီတူတောင်းပန်သွားတယ်ပေါ့နော်ဒါမဲ့ကျွန်တော်ပြောချင်တာအခုဒီကြိုးစုံမှုမြင်ခွင့်ဆိုရင်အရန်မိုက်တယ်ဗျအရန်ကျွန်တော်တို့မြင်ခြင်းနဲ့မြင်ခွင့်မျိုးမြင်ရတယ်အဲပြီးရင်တစ်ခါကျရင်စိတ်ပူလာမျိုးရှိရပါတော့ဟာဒီလောက်ကြီးတောင်းတောင်းပြပြကြီးကြိုးစိုးတယ်လုံးဝလမ်းလုံးပြည့်လူပင်လေကြီးလိုမျိုးကြိုးစိုးတယ်အဲတခုခုများအနေဖြစ်မလားဆိုတဲ့စိတ်မျိုးနဲ့ကျွန်တော်တို့ကတော့မြင်တော့အဲ့လိုမျိုးတွေးမိတာပါတော့ဒါပေမဲ့ပြည်သူတွေရဲ့မျက်နှာမှာကြာအဲ့လိုမျိုးစိုးရိမ်မှုပူပန်မှုကိုမရှိတော့ရှိတော့ပြည်သူကလုံးဝကိုဘာလာလားမကြောက်တော့ဘူးအဲ့လိုမျိုးဘလောက်ဒုက္ခပေးပေးသူကမမှုတော့ဘူးဆိုတော့ဒါပုံစံမျိုးဖြစ်သွားပြီပေါ့နော်အများပြည်သူတွေရဲ့အခြေအနေကလုံးဝတိတဲ့ဆိုးစရာလည်းမရှိတော့အဲ့တော့အဲ့လိုမျိုးဆိုးဝါးအောင်လုပ်ခဲ့တဲ့ဒီအကြမ်းဖက်စစ်တပ်ကိုတိုက်ခိုက်ပြီးတော့တိုက်ပွဲမှာအောင်မြင်ပြီးတော့ပြန်လာတဲ့တပ်ဖွဲ့ဝင်တွေကိုကြိုဆိုရတဲ့အပျော်လောက်သူတို့လည်းပျော်တာရှိမှာမဟုတ်ဘူးပေါ့နော်အဲ့တော့အဲ့အမြင်ဝင်ကြီးကအရန်အားရစရာကောင်းတယ်အဲပြီးရင်ရိုက်ပြတဲ့သူကတကယ်စိတ်သက်စစ်စီအကြောင်းတကယ်ကောင်းကောင်းမွန်မွန်နားလည်ထားတဲ့သူတယောက်ပေါ့နော်ဒီလိုမျိုးရိုက်ပြတဲ့ဟာတွေကတစ်ဖက်ကိုတကယ်ထိရောက်မဲ့ဟာမျိုးတွေလည်းဖြစ်လာလိမ့်မယ်အဲပြီးတော့ကြတော့ဒါမျိုးတွေကလည်းတကယ်တော့လိုအပ်တယ်ပေါ့နော်ဒါကလည်းသူက
သူရိုက်ပြလို့ရတဲ့အချိန်နေမျိုးနဲ့သူရိုက်ပြသွားတာဆိုတော့အောင်ဝဲကန်စိတ်ကြောင်းနေမှာဒီနှကောင်ပါသွားတာတော့ချွင်ကြပေါ့နော်ဒါပေမဲ့ဒါကလည်းတကယ်ပြောရင် तू ကလက်တွေ့သိစေချင်လို့ပေါ့နော်အဲလိုက်ပြီးတော့ तू ကဒီထဲမှာထည့်ပြီးတော့ကတမင်ကို तू ကဒီဥစ္စာကိုခံစားခိုင်းတာပေါ့နော်တွေ့လားငါတို့ PDF တွေဖြီးသူကဘလောက်တောင်ကြိုးဆိုတယ်လဲဘလောက်တောင်ချစ်တယ်လဲပေါ့နော်အဲပြီးရင် तू နောက်ဆုံးအပိတ်မှာ तू မေးတဲ့ဟာတွေဆိုလဲအယမ်းမိုက်တယ်မင်းတို့အထဲထဲမှာပေါ့နော်ပြီးသူနဲ့ဒီတော်လိုင်းတက်ဖွဲ့တွေနဲ့ကိုသိခွဲခဲ့တာလေသိခွဲထားတာတွေကမင်းတို့ဟုတ်သေးရဲ့လားအပြင်မှာလက်တွေ့မင်းတို့ဘလို့ခံစားရလဲဆိုပြီးပြောတဲ့ဟာမျိုးကြီးပေါ့နော်ပြီးတော့ဒီမြင်ကွင်းကိုမြင်တဲ့အချိန်မှာမင်းတို့ဘလို့ခံစားရလဲပေါ့နော်နောက်ဆုံးဒီကောင်တွေ PT ဖြစ်တယ်အကြတယ်လားဖြစ်တယ်ပေါ့နော်ဘသူပဲဖြစ်ဖြစ်ဒီလိုမျိုးအခြေအနေမျိုးကလည်းကြုံကျင်ကြတာပဲအဲ့တော့ဟိုသူခုနပြောသွားကျွန်တော်တဲ့ဒီစက်တက်ထဲမှာရှိနေတော့ပေါ့နော်ဟိုပြည်သူကိုလည်းလက်ဖျားနဲ့မထိဘူးပေါ့နော်ငေါ့ငန်းတာမျိုးတော့ကျွန်တော်မလုပ်ဘူးပါဘူးပေါ့နော်အဲဒီလိုမျိုးသူတွေလည်းရှိနေမယ်ပေါ့နော်ရှိနေမယ်အထဲထဲမှာဒါပြည်သူပေါ်မှာဒီလိုမျိုးအခုချိန်ထိဘာမှမကျူးလွန်ထားတဲ့သူတွေလည်းရှိနေမှာဒါပေမဲ့ရှိတယ်ဆိုရင်အချိန်မီဘကူပြောင်းပါပေါ့နော်အချိန်မီပြည်သူဘက်ရက်တီပါဒါလို့ဆိုတော့ဒီလိုအချိန်နေမျိုးနဲ့ကြမှာအဲသူတို့တွေဒီဘက်ကိုရောက်လာမဲ့အချိန်နေမျိုးဖန်ခံမဲ့အချိန်နေမျိုးဆိုရင်ဒါကတော်တော်လေးကိုကျွန်တော်တော်လိုင်းတက်ဖွဲ့တွေကစာနာသိထားတယ်အဲဒေသခံပြည်သူတွေကစာနာသိထားတယ်လို့ပြောရမှာဝိုင်းပြီးတော့တယောက်တစ်ချက်ဝိုင်းမကန်တာကန်ကောင်းတယ်လို့ပြောရမှာပေါ့နော်အဲဘလို့ပဲဖြစ်ဖြစ်အဲဒီလိုမျိုးဒီကောင်တွေကိုရိုက်ပြပြီးတော့ဒါကျွန်တော်အစိတ်တဲ့စစ်စင်ပြုလုပ်နိုင်ဖို့ဆိုတာလည်းအရန်ရေးကြည့်တယ်အဲ့တော့ရိုက်ပေးတဲ့ဒါညီကိုတွေကိုလည်းတကယ်ကျေးဇူးတင်တယ်အဲပြီးတော့အဲ့ဒီစစ်ကြောင်းကိုတိုက်ခိုက်နိုင်တယ်ဆိုတဲ့အချိန်မှာလည်းအဲ့ဒီစစ်ကြောင်းကသူကဗိုလ်မှူး2ယောက်ပါကြတယ်ဆိုပြီးတော့သိရတယ်ပေါ့နော်အဲ့ထဲမှာဆိုဒါဗီဒီယိုဖိုင်တစ်ခုရှိသေးတယ်အဲ့ဒီစစ်ကြောင်းကိုသူတို့တိုက်ခိုက်ပြီးတဲ့အချိန်မှာသူတို့တိုက်ရှင်းကြနေမြင်ရှင်းတဲ့အချိန်မှာအဲ့မှာရေးရတယ်ဗျာလို့ဆိုအလောင်းနေပေါ့နော်အလောင်းနေပုတ်ပွားပြီးတော့ရိုက်ပြတဲ့လူကအေးဒီပေါ့နော်အညစ်စိတ်တွေပေါက်ပြီးတော့လုံးဝဟိုနေရာပတ်သွားကြည့်လိုက်ဟာဒီလောင်းနေတွေ့လိုက်ဒီနေရာပတ်သွားကြည့်လိုက်ရေနမကောင်းပြီဟိုကွာသွားတော့နန်းလာဒီကေတန်းပြောရင်အဲ့မှာအဲရောက်20ကျော်လောက်အဲတေဆုံးထိခိုက်ဒဏ်ရာရတာရှိတယ်ပေါ့နော်ရှိတဲ့အချိန်မှာသူတို့စစ်သားတွေဒီတိုင်းပဲပြစ်ထားခဲ့တယ်အဲအဲ့ဒါကိုကျွန်တော်တော်လိုင်းတက်ဖွဲ့တွေကလိုက်တောင်မြုပ်ပေးရတဲ့အနေအထားအထိဖြစ်သွားတယ်အပြင်ဘုံမှုနှစ်ယောက်ဥဆောင်တဲ့စစ်ကြောင်းကဒီလောက်အချိန်နေတီဆိုးွားသွားတယ်ဆိုတာကခုနလိုပေါ့နော်တိုက်ရိုက်ခိုက်ရင်မရှိတော့တာလေစွမ်းဆောင်ရင်မရှိတော့တာလေစိတ်သက်တိုက်စွမ်းရည်တွေမရှိပါရဲ့ကြောင်းလဲပါတယ်ပေါ့နော်ပြီးရင်ကျွန်တော်တက်ဖွဲ့တွေရဲ့အရန်မြင်မာလာတဲ့စိတ်သက်ရဲ့ပြီးရင်အဲ့ထက်မှာအရေးကြီးဆုံးအချက်ကကျွန်တော်တက်ဖွဲ့တွေကအခုဒီအောင်မြင်မှုကစုပေါင်းအောင်မြင်မှုလို့ပြောလို့ရအဖွဲ့တွေအများကြီးပဲအဖွဲ့တွေအများကြီးနဲ့ဝိုင်းပြီးတော့ပြင်းကြတယ်ဒါအညာရဲ့ထုံးစံတိုင်းပေါ့နော်မင်းချမလားငါလည်းပါမယ်အေးငါတို့လည်းလိုက်မယ်အဲဒီလိုပုံစံမျိုးနဲ့လှုပ်ကြတဲ့အခါတဖြည်းဖြည်းနဲ့စူးစည်းညီညွတ်မှုတွေအောင်ပွဲတွေကျွန်တော်တို့မြင်လာနေရပြီပေါ့နော်ဒါဟာတကယ်ကိုအရေးကြီးပါတယ်ကျွန်တော်တို့တွေတကယ်စည်းလုံးမယ်တကယ်ညီညွတ်မယ်ဆိုရင်ဘလို့ရန်သူမျိုးမဆိုကျွန်တော်တိုက်ခိုက်ချင်မုန်းလို့ရတယ်ပေါ့နော်အဲပြီးတော့တကယ်မေတ္တာစင်မေတ္တာမှန်တွေကိုဒီကြိုဆုံမှုမှာမြင်ရတယ်ပေါ့နော်ကလေးလူကြီးမရွေးပေါ့နော်အကုန်လုံးဟိုတိတိတိကနေမှအဆပေါ့နော်အဲတိတိတိကနေဆိုတော့ဟိုကကျွန်တော်ခါကုန်းကုန်းနဲ့သွားနေရတဲ့အဖိုးအဖွားရွယ်ထိဖိုးဝိုင်းထိပါတယ်ဗျာချုပ်ကလေးလေးဆိုခြံစည်းဟိုကနေပါမတည့်ရပြီကြည်လာပြီပါနော်အရန်ကိုကြည်နူးစရာလေးစားစရာကောင်းပါတယ်အဲတကယ်တော့ဒါကျွန်တော်တိုင်းပြည်အတွက်လှုပ်လှုပ်ပေးနေတဲ့စစ်သားတွေကိုကျွန်တော်ပြည်သူတွေကအခုလိုမျိုးပဲချစ်ကြတယ်ပေါ့နော်အဲ့တော့အဲ့လိုမျိုးစစ်သားတွေအခုဆိုရင်တဖြည်းဖြည်းနဲ့ကျွန်တော်တို့တိုင်းပြည်မှာများလာပြီပေါ့နော်အဲအချမ်းဖက်စစ်တပ်ကတော့ဒီလိုစစ်သားတွေနဲ့ရှင်ပြီးတိုက်ဖို့ဆိုတာသူတို့အတွက်လုံးဝလွယ်ကူတဲ့အရာမဟုတ်တော့ဆိုတာသိစေချင်တယ်နောက်တစ်ခုကတော့ဒီကပ္ပဆလိုတပ်မျိုးကနေအထိုင်တပ်လိုကောင်မျိုးကနေပါဒီတိုက်ပွဲတွေမှာဝင်နေရပြီဆိုတာဖြစ်တဲ့အတွက်အချမ်းဖက်စစ်တပ်ကဒါစစ်သားတွေမိသားစုတွေအနေနဲ့လည်းမြန်မာရသင့်ပြီပေါ့လေနော်အဓိကတော့အဲမင်းတို့လုံနေတဲ့ဟာတွေကမှားယွင်းနေပြီအပြင်မှာအခုလိုမျိုးဒါပြည်သူနဲ့ PDF နဲ့ဘလောက်တောင်မှချစ်ချည်ရင်းနှီးမှုတွေရနေလဲဆိုတဲ့ဟာကိုမင်းတို့လည်းသိသင့်ပြီမင်းတို့ကိုဘလို့မျိုးပြည်သူတွေကယုံမုန်းနေပြီလဲဘလောက်ထိယုံမုန်းနေပြီလဲဆိုတာတွေကိုလည်းဒါတရားလေးဆန်းစစ်ပြီးတော့ပြည်သူဘက်ကိုယက်တီကြစေချင်တယ်ပေါ့နော်အဓိကတော့ဒီဘက်ကတပ်ဖွဲ့တွေကတော့အောင်မြင်မှုတွေတောက်လျှောက်ယူလဲဦးမယ်လို့ကျွန်တော်တို့ကယုံကြည်ထားပါတယ်